Dudiyambi Bhagandaranangi Sami, Dudiyambi Dhammandaranangi Sami, Dudiyambi Bhagandaranangi Sami. Dadiyambi Bhagandaranangi Sami, Dadiyambi Dhammandaranangi Sami. Dadiyambi Bhagandaranangi Sami. Dadiyambi Bhagandaranangi Sami. Dadiyambi Bhagandaranangi Sami. Dadiyambi Sami. Adena dana viravani de kavranda mariyami. Abhyama sariya viravani de kavranda mariyami. Mudavada viravani de kavranda mariyami. Ramiriya Misa Pamada Tana Viravani the Kavranda Mariyami. Idame Bonya Bodhi Nyanata Vishaya Odu Bande Shambhya Mevyad Virahi Dambonya Ikamudi Bari Nyanada Tisali Dan Diamango Bancha Tende Dimienaido Bari Nyanhi Bishia Atau Apandi Adu Pyabase Dadi. Tadawa Nalumbyo Yang Dura Gambando Dome Dinda Didi Dharanina Vyadaya Dhanga Uso Adha Dombada Gugaya Sundara Nagauni Dha Dura Gwa Vesenga Dhamanagada Inga Gadane Bizondo Abhyamasriya Vesamaka Dila Abhyamasriya Dekabu Pavito Ngavato Dila Domyako Tadu Kanka Dawa Miemya Om Puja Goye Abhama Dina Mami Malaya Mapo Madante Tato Tari Teyakye Tava Kisani Alonso Gonda Pyuwe Kisama Namiyako Tampa Dita Kozi konga bi bi songja se konga. Alanda dia chekendura semia. Namad ben masagema. Tonze debo ya semiena. Nanda Sipchawala Nashija Tho Nanda Thadwarwe Piyan Khathe Ginyinja Sevo Siyan Khathe Ginyinja Sevo Nalong Seguan Echanja Sevo Alamida Dadri Polo Jaya Midabo Zabai Kliri Poyino Sobiri Daka Laibiro Dakausi Nyinyonyo Soraja Pira Khathe Vasi Dibyan Nethe Bida Puja Ame Kosei Nabhya Beyangwa Chanda Javase Thank you.
ရ
Yes, I'm a brainy, but I'm here and on Nick Connea love a child look for you, mammy. Right, and then above and well. Now, I'm zoom not for it, only the Babola. Well, looking at Birga Domoha, how do I be a petty opinion? งานนักบีก็อยู่ละเดนักงานบีก็อยู่ละเดสุบีก็ตัวหมดทุกอันเด็ดทุกนักงานสุดาสุดเลยสุดอินเดียต่างไปมีรถตู้ไกลมาตัวก็บากอเลยสุดมาเดียมิกาไกบาบิโอเลเอล่าไกลหมดเนาะมีจิมาบดีบราสุดเลยสุดลูกมาเดียมิกาลูกตัว จะก็ลงเปลี่ยนท่าไม่ได้เว็บเมื่อสิ่งมาปฏิบัติอะไรนั้นสุดาบ้านเนี่ยเจ้าสามสุดาบ้านเจ้าเรื่องอะไรอันนี้สั่งสุดาอสุนตเพย์ยาวจีลูกลาบีอันนี้สั่งสุดาเนี่ยอสุนตเพย์ยาวเดบ้านเนี่ยบ้านเนี่ยอันนี้สั่งก็อสุนตเพย์ ในสารสนเทศนักกุศลลงมาไล่เนี่ยเลี้ยงกวางไม่รู้ก่อนไอ้พวกนี้ถ้วยนะอินเดียตานักกุศลนะอัตตาส่วนเนี่ยส่วนเทศอนาตาส่วนเนี่ยส่วนเทศอะไรอันนั้นอนาตาชันทากันเลี้ยงกวางไม่รู้ก่อนอะไรลูกหลานดูข้าเนี่ยดูข้าเนี่ยดี เอ็นเอเจอร์ชั้นเจมเป็ดดีกว่ามาดีเนี่ยเนาะพอได้ยินว่าเป็นยังชั้นเจมเป็ดบุกเลยกว่ามาเนี่ยยิ่งเชื่อจีซัสคริสต์จูลูมิโอเรก้านักคริสต์คริสต์สุดเลยบุกฮันดูแล้วเขาเนี่ยดีกว่าเด็กนักเรียนนักเรียนชูริกาเป็นวันตัดปีจ้า ชื่อสัตว์ใครก็ทักกันดูพระราชินีของพระเจ้าอิลูจังขยันได้จับบุหรี่มาต้องการดีมาเอาเงินแล้วจะได้มาเอาเงินเอาสุดสวยเลยไม่มาพูดเนี่ยเนี่ยเจ้าสุดสวยขยันดีเส้นสมานาดูต้องดีดูเนี่ยสุดสวยเลยมาละเอ๊ะอิสลามบาดาก็ตีเจ้าเนี่ยมูฮัมหมัดเลยที่ได้ มัวเมย์อยู่ยาวเลยนะอาณาเชื่อเมียเป็นเดือนเดียร์ดีพออาณาบัวเมย์ก็อาณาลูรูดยาวไปสุวรรณได้ด่ะเมย์ก็มีโอกาสเนี่ยนิทุกข์ขันเลยอ่ะมดีน่าทุกข์ดีอ่ะชาวเจดีตัวใดใครขันอ่ะบัวเมย์เนาะไก่งาเดนิกาวเนี่ยงาเปียนชาเมย์สูบีโรบัวเมย์ก็เสียใจพูด เปลี่ยนชาแล้วเราดูนายก่อนเอรายาอาวิโรดังวิโรดีดูบูดาเชนอาการสังเกตเป็นลูกหลานของโกเรงก็เปลี่ยนแต่ใครเดือดสุดาชิบูดละเอ้ยสุดสวยแล้วดูเรงก็เปลี่ยนสุดสวยเดือดสุดาบูดาวาดามาชิบูดละไม่ชิบู แต่พี่อ่ะพูดจังสิดูเรื่องดาวมาพูดอะไรเช่นนี้เนี่ยนะคนหลุดออกมาเลยดิลโมล่าเช่นเดียวกันบอมาทาร์เรมิดดานเนี่ยยาวุลาบอมาทาร์เรมิดดาฮาดูรู้เว้ยเส้นสมานะบอมาทาร์เรมิดดาฮายาตอนนี้บอมาทาร์เรมิดดาเนี่ยดูรู้เว้ยดิลโมล่าเอร่าจะไปได้นั่นเลยเอาดูดิสตอรี่เลยดิพี่อ่ะ อาวิรัตน์วิรัตน์เดชวิรัตน์เดชสัญญ์เมลุนีเดชลูกาจิมาอาวิรัตน์เดชบัดดูโกมาสัญญ์เป็นพิมลุเดชบกบกบาลูกคอมเลยบิยามนังปุญญยุทธโลยุจิตาบิยามนังยิ่งชาลิปะบิยามนังบิยามนาโคสุปุกตุมยาเยโล อสติปุจจังเกณฑ์เดชสุดได้บาเบดี
ြန်မနပြိသာဤဒီဇလောကိုပြန်ဖတ်ပါဒီဇလောကိုပြန်ဖတ်ပါဗြန်မနဗြန်မနကိုညာညာကြီးမပြောဘူးဘာဟိတပါဘောဗြန်မနောဗြန်မနဆိုတာဘာလဲဆိုတော့မကောင်းမှုဒုစရိုက်အကျင့်ဆုံးအကောင်ကင်းနေတဲ့သူတော်ကောင်းကိုဘာခေါ်လဲဗြန်မနဘဂဝါဒုစရိုက်ဆယ်မျိုးကင်းပြီးတဲ့ပုဂ္ဂိုလ်ကိုဘာခေါ်မလဲဒါပေမဲ့ဘုရားတို့ပရိသတ်ကဗြန်မနဆိုရင်ပုံနာပုံနာသွားသွားပြောတယ်နော်အဲ့ဒါတပိုင်းထားလိုက်ဒီတော့ဗုဒ္ဓဘာသာရဲ့လောကမှာဗြမဏရဲ့အဓိပ္ပာယ်ကဒုစရိုက်တရားတွေအကုန်လုံးကင်းပြီးတော့ကိရိတာကင်းနေတဲ့ပုဂ္ဂိုလ်ကိုခေါ်ဗြမဏပုံနာတွေကတော့ဘာပြောလဲဆိုတော့ဗြမာကြီးပါဇက်ကထွက်လာတဲ့လူမျိုးကိုဗြမဏခေါ်တာဟုတ်ဗျာနော်ကဘာဟုကာလဒီကဘာနဲ့ဒီလူတွေကိုဗြမာပန်းစင်းနေဒါလေးလည်းမှတ်အောင်ဟိန္ဒူရေးစင်မှာကဘာဦးကကဘာကြီးနဲ့လူတွေကိုဘုသူပန်းစင်းဗြမာပန်းစင်းနေကြောက်ဘုသူပန်းစင်းအဲကြိုင်းပြောဗြမနာပြမှုသောနိခန္ဓာအဲ့ဒီဗြမနာလူမျိုးတွေကိုဗြမာကြီးကပါဇက်ကနေပန်းစင်းထုတ်တယ်တဲ့တဏှာထားလိုက်ထိတ်ဆုံးอ่ะမြင်းကြီးအုပ်စိုးတဲ့မင်းမျိုးတွေခတ္တိယဥရတော်နိခန္ဓာမြင်းကြီးအုပ်စိုးတဲ့မင်းမျိုးကိုရပြမာကြီးရင်ဘက်ကဖန်ဆင်းတယ်မင်းမျိုးကိုဘယ်ကဖန်ဆင်းတပြေးပြေးအောက်ဆင်းလာဝိသနာဘိတောနိခန္ဓာတထေးသကြွယ်ကုံသင်ကြီးတွေစီဝေသမားကြီးတွေကြတော့နာဘိတောနိခန္ဓာချက်ကနေပြီးတော့ဖန်ဆင်းတယ်တထေးတွေဘယ်ကလာဘယ်နှမျိုးရလူမျိုးကဘာဥက၄မျိုးဖန်ဆင်းတယ်ဗြမဏပုံနာမျိုးတွေဗြမာကြီးဘယ်ကထွက်ဗြမဏမျိုးတွေပုံနာမျိုးတွေဗြမာကြီးဘယ်ကထွက်အေးမင်းမျိုးတွေဘယ်ကလာရင်ဘက်ကလာတယ်သတိတွေဘယ်ကလာအောက်တော့တပြေးတပြေးရောက်တော့ဗာမျိုးကြံသေးအလौသမလေသမဆင်းရတာနော်ဘယ်နေရာထိပို့ရင်ကောင်းသုဒ္ဓသာနုတောနိခန္ဓာသုဒ္ဓအလုသမလေသမဆင်းရဲသားတွေကြတော့ဇာနုတောဒုကနေပြီးတော့မှနိခန္ဓာထွက်ကြတာအလုသမလေသမဆင်းရဲသားတန်လေးကြောက်တာလူတွေတော့ဘယ်ရမွေးအမျိုးကြီးလေးပါ classification of the main kind ဒါဗြဟ္မာလုပ်ဒါဗြဟ္မာမင်းနေစင်းမှာဒီလိုပဲရှိဘုန်းတော်ဝါရကတော့အဲ့ဓာတွေနဲ့မဆိုင်ဘူးလေနတ်စစ္စာဝတ္တလောဟောတိနတ်စစ္စာဟောတိကမ္မနာနတ်စစ္စာဝတ္တလောဟောတိနတ်စစ္စာဟောတိဗြမနောကမ္မနာဝတ္တလောဟောတိကမ္မနာဟောတိဗြမနောအမျိုးဆက်နဲ့လူတွေရဲ့အယုတ်အလတ်အမြတ်မဆိုင်ဘူးလူတွေအယုတ်အလတ်အမြတ်ဟာသူတို့ကျင့်တဲ့အကျင့်တွေပဲဆိုင်ဒါဗုဒ္ဓစက်ဟုတ်လားလူမျိုးတွေရဲ့အယုတ်အလတ်အမြတ်ကိုဗုဒ္ဓဘာသာအရဗာနဲ့ခွဲအကျင့်နဲ့ခွဲအကျင့်ကောင်းရင်လူမြတ်ပဲပေါ့ရှင်ရောရင်လူယုတ်ပဲပေါ့ဗျာပါဇက်ကပဲထွက်ထွက်ဘယ်ရမဲ့ထွက်ထွက်တွဲကျင်တာတွဲဟုတ်လားဒါဗုဒ္ဓဒါဗြမဏဝါဒနဲ့ဗုဒ္ဓဝါဒကိုကျမ်းပြင်းလေးဘုရားတို့ပြိဿာရှင်ပြီးတော့ခုဘုရားတို့ကပြောပြ။အဲတော့ဝါသစ္စာသုတ်တံမှာမြတ်စွာဘုရားကမေးတယ်။
Ambada thoda malen biri. Hey ambada, hey wadita. Meno biyamanari biyama bazaga twade. Meni biyabaga twade. Tathiri shaka twade. Sayyanda duga twade. Dutu ponyi nyuri biyaga twale biyale bidira. ကိုယ်တော်ကတုံးနေကတော့ဗြဟ္မာကြီးရဲ့ချီးဗမုဟထွက်တာဘုန်းကြီးတို့ကအောက်ဆုံးဗြဟ္မာကြီးခြေထောက်မှာဘုန်းကြီးတို့ကနေရာရနဗြဟ္မနေစဉ်နော်အဲ့တော့ဗြဟ္မပဇံကဘွားတိုင်းဗြဟ္မနာမိသလားဆိုတော့တခြားတွေ့ပေတယ်အများကြီးမပြောတော့ဒီသုတ်တံအတိုင်းလေးမှတ်တာအာဝိရောတံဝိရောတေသူ ธรรมหังภูมิปยามนังอาวิรุฑังสัจจิเมลุณีตะนิกะมาโลกะมาอาวิรุฑังมะตุโกมาสัจจิเมปยามะลุคุโสยิงตัมโพกะละโตปุคคะโกปยามนังปยามนาขอโสปุคคะตุเมหุยเวอสติมุจฉะไกนเตโสไดปาเวตะติ ပရိသတ်ရဲ့စัจကျင်ဘက်ကဘာမှဘသူနဲ့မှစัจကျင်ဘက်မဖြစ်အောင်နေဘသူကမှစัจကျင်ဘက်မလုံးတဲ့ပုဂ္ဂိုလ်ကိုတိဘုန်းကြီးတို့ပရိသတ်ကြီးမြေမနာလို့ခေါ်ရမယ်စัจကျင်ဘက်မလုံးတဲ့ပုဂ္ဂိုလ်ကိုဘာလို့ခေါ်မတ္တာကြောက်တန်းကြီးဘသူကမှစัจကျင်ဘက်မလုံးအရှိလို့ပြောလိုက်လေရှိဖို့ကွာ အနောက်လိုပြောလိုက်လေအနောက်ပဲပေါ့အသာလေးနေလိုက်ဟဲ့ဒါမဟုတ်ဘူးကွာအနောက်မဟုတ်ဘူးအရှိအရှိမဟုတ်ဘူးအနောက်လုံးနေအဲ့ဒါစัจကျင်ပဲဖြစ်ကုန်ဘသူနဲ့မှစัจကျင်ပဲမဖြစ်အောင်နေနိုင်ရင်အဲ့ဒါပါတယ်ယမနာယမနာပုဂ္ဂိုလ်ဘုန်းကြီးဘာသာပြန်မှာကသူတော်သူမြတ်လို့ဒီလိုဘာသာပြန်ပုံနာဘာသာမှာပြန် ပြမနာကိုဘယ်လိုဘာသာပြန်မလဲမကောင်းမှုအကျင့်ဆုံးပဲနှုတ်ထမ်းပြီးဖြစ်ခြင်းကြောင့်သူ့ဘာခေါ်လဲပြမနာအဲ့ဒါဆိုရင်သူတော့ကောင်းပြီဟုတ်လားအာဝိရုဒ္ဓံဝိရုဒ္ဓေသူအတ္တတံတေသူနေဘူတံအတ္တတံတေသူမိမိကိုယ်ကို ဒေါလံကံဒါလံလေးမြန်တဲ့နှိမ့်ဆက်လာတဲ့ပုဂ္ဂိုလ်တို့၌အတ္တံပြန်ပြီးတော့ဓမ္မပြုတဲ့ပုဂ္ဂိုလ်ကိုမြမနံမြမနာခေါ်ဆိုပုဂ္ဂိုလ်သူများဟူ၍အာငါပြားရှိကိုရမြသည်ပြူမိကရုဏာရှိရှုဟောကြားတော်မူခဲ့ပါပေသတည်း အတ္တဒန္တေသူတိဗုဒ္ဓံကိုရိုက်လာတဲ့ပုဂ္ဂိုလ်ကိုပြန်မရိုက်ရင်အဲဒီလားတုံးတဲ့ရိုက်လာတဲ့ပုဂ္ဂိုလ်ကိုပြန်မရိုက်ဘဲနေနိုင်တဲ့ပုဂ္ဂိုလ်ကိုဘာလို့ခေါ်မလဲယမနာခေါ်မယ်ကိုယ်ကပြစ်ဒဏ်ပြီးလာတဲ့ပုဂ္ဂိုလ်မတုံ့ပြန်တဲ့ပုဂ္ဂိုလ်ကိုဘာလို့ခေါ်မလဲယမနာခေါ်မယ်အတိဘယ်ကသူတော်သူမြတ်ပဲ အတိဘယ်နှမျိုးရတယ်တော့တမျိုးကအတ္တတန္တေသနိဗ္ဗုဒံအဝိရုဒ္ဓံဝိရုဒ္ဓေသူအတ္တတန္တေသူနိဗ္ဗုဒံသာဒန္တေသူအနာဒါနံသာဒန္တေသူအဆွေသန်နေတဲ့ဒီကမ္ဘာလောကမှာ ပရိသတ်ကြီးကမ္ဘာလောကရဲ့သဘောကဘာဖြစ်တယ်လဲအစွဲသန်တယ်အစွဲကစာတိုင်းနှမျိုးပဲပြောမယ်အတ္တရဲ့အတ္တနိယယောကြအတ္တဆိုတာငါငါစွဲသိသန်တဲ့ကမ္ဘာမှာငါစွဲမသန်ရင်ဘာဖြစ်လဲယမနာ အတ္တနိယကပါလဲဆိုတော့ငါဥစ္စာငါရှိနေသမျှငါဥစ္စာနောက်ပါလိုက်လာဝိပဿနာစကမ်းမှာဒီနှလုံးကို
ပဒနာဆိုတော်တွေအာကြီးဟောအတ္တအတ္တနိယဗါရဲဗါရဲငါနဲ့ငါဥစ္စာငါဆိုတာကဒိဋ္ဌိငါဥစ္စာဆိုတာကတဏ္ဍာအဲ့ဒီအတ္တနဲ့အတ္တနိယမရှိတဲ့ပုဂ္ဂိုလ်ကိုဘာခေါ်ကြဆိုယမနယမနခေါ်ဆိုပုဂ္ဂိုလ်သူများဟူ၍ငါပြရှိကိုရမြတ်သည်ပြုမိဆိုရလအတ္တနာလူရောဆရာမြတ်စွာဘုရားကိုရမြတ်ကဝါစာကရုဏာရှိရှုဟောပြတော်မူခဲ့ပါပဲသတည်းအဲ့တော့သူရသူမြတ်တို့ရဲ့အရေးချင်း၃ပါးလို့ဆိုနိုင်တယ်ပေါ့ဗျာ။တိရှာကျင်မဲ့လုံနေတဲ့လောကမှာဘသူကိုမှရှာကျင်ပဲပြန်မလုကြနဲ့။အေဒုလကဒါနလေးပြန်နဲ့နှိမ့်ဆက်လာတဲ့ကမ္ဘာလောကမှာဘသူကိုမှပြန်ပြီးတော့ဒုတိဒါရီနဲ့မတုံပြန်နဲ့။အတ္တအတ္တနိယဆွဲတဲ့ကမ္ဘာမှာအတ္တကိုလည်းဆွန့်လွတ်နိုင်ရမယ်။အတ္တနိယကိုလည်းဆွန့်လွတ်နိုင်ရမယ်အတ္တအတ္တနိယဒီနဝဆွန့်လွတ်နိုင်တယ်ဆိုရင်အဲ့ဒီရေရှင်၃ပါးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကိုပါလို့ခေါ်မယ်မြေမနာခေါ်မယ်ပုံနာပြောတဲ့မြေမနာနဲ့တခြားစီဖြစ်သွားတယ်နော်ပုံနာပြောတဲ့မြေမနာကဇာတိမြေမနာဘာမြေမနာလဲမြမကြီးရဲ့ပါးစပ်ကဖွားလို့မြမနာလို့သူတို့လုံးနေတာဒီရေချင်းတွေဘာမှရှိဘုရားရှင်ကမိန့်ကြားတဲ့မြမနာကအရိယာမြမနာဘာမြမနာလဲသူတော်ကောင်းမြမနာသူတော်ကောင်းရေချင်းကိုဒီတော့မှာ၃ပါးပဲပြောတယ်နော်အာဝိရောတံဝိရောတေသူပသူကိုမှဆန့်ကျင်ပဲပြန်မလုံးနဲ့အတ္တတတေသူနိဗ္ဗာန်ဘုသူကိုမှတုံးတဲ့ဓာတ်နဲ့မနှိမ့်ဆက်နဲ့သာဒာနိသုနာဒနာအတ္တနဲ့အတ္တနဲ့အတ္တနိယာဆွဲဒီနှစ်ပါးကိုဆွတ်လို့နိုင်ရမယ်ဟုတ်လားဒါနာရိသတော်ရေချင်း၃မျိုးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟောပြမနာပြမနာဟူ၍ဩဇတိပုစ္ဆာကိန့်သည်ဆိုတိုင်းပါပဲသတည်းကိုယ်နဲ့ကဘုန်းကြီးပြောပြတဲ့ကိုရင်လေး၄ပါးသောပကရဲ့သံကိစ္စရဲ့ပန္တိတရဲ့ရေဝတ္တအဲဒီကိုရင်လေး၄ပါးကိုပုံနာဇေမယအိမ်မှာပုံနာဇနီးခင်သောအိမ်မှာမြတ်စွာဘုရားချီးကျူးဂုဏ်ပြုတဲ့စကားဝတ္ထုကပါလဲလို့ဆိုတော့ပုံနာဇက်ကဝေးလာတဲ့ဒီယမနနမယနှစ်ယောက်ပုံနာတွေကိုအစွန်းဆန်ပြီးတော့အလွန်ယူသေးတဲ့ပုံနာဇနီးခင်မောနှစ်ယောက်အိမ်မှာဘုန်းကြီးတို့ဘုရားဘာသာသုတော်ရှင်တွေသံဃာတော်တွေပြင့်ပြင့်ပြီးတော့ဆွမ်းကပ်သလိုပဲသူကလည်းအိမ်မှာစီပါရေးကျမ်းပါရေးဘာညာရေးရာဒီကောင်းစီဖို့ ਨੇ တူတယ်မကောင်းဆိုးဝါးတွေဖိတ်ဆက်ဖို့လည်းဖြစ်နိုင်တယ်ရရရာခြေတဲ့သဘောလည်းဖြစ်နိုင်တယ်မဟာဗျမနကြီးတွေကိုအိမ်ပြင်ပြီးတော့ဆွံ့ကျွေးမယ်ဘာတွေကိုလဲမဟာဗျမနီအာနိဟိယောက်ျားကြီးအမိန့်ပေးလိုက်တမင်းနေဟင်းတွေချက်ပြုတ်တာယောက်ျားကြီးကမဟာမြေမနဆိုတဲ့ပုဂ္ဂိုလ်ဖယားနဲ့သံဃာလို့သူကအင်တာပရက်လုပ်တယ်သူတို့ပုံနာမဟုတ်တော့ယောက်ျားအင်တာပရီတေးရှင်းကတစ်မျိုးမိမရဲ့ဘာသာပြန်ပုံကတစ်မျိုးပွဲသွားတယ်ယောက်ျားကြီးကလည်းမိမကြောက်တဲ့ယောက်ျားကြီးနဲ့တူတယ်ဘုန်းကြီးကဒီစာဖတ်ကြည့်တာမဟာမြေမနအားလေးဘုံတော်အုပ်ကြီးတွေပြင်ငယ်အဲ့ဒါကြောင်းသွားဇေရဝံကြောင်းသွားပြီ။တန်ခါတော်ကြီးဆွပင့်ဖို့ဆိုပြီးတော့သွားကြည့်တယ်။တန်ခါတော်ကြီးကအကုန်လုံးထွက်သွားကြ။မရှိတော့ဘူး။ဘုရားရဲ့ရှင်သာရိပုတ္တရဲ့
ရှင်မောက္ကလရဲ့ဘုန်းကပြောခဲ့တဲ့ကိုယ်လေး၄ပါးရဲ့ဒါပဲကျောင်းမှာကြံ့တယ်အဲ့ဒါဘုန်းကြီးကရှင်သာရိပုတ္တရဲ့တွေ့လောရှိဘောရှိကုန်တပည့်တော်မဟာဗိမနကြီး၄ပါးလောက်အိမ်ပြင်ပြီးတော့ဆွမ်းကပ်ခြင်းနဲ့ဘုရားဘယ်နှပါဘုမပြီလို့ဆိုရင်၅ပါးတောင်းပါနော်၄ပါးထိုင်နိုင်ငံမှာ၅ပါးဘယ်တော့မှမပင့်ဘူး lucky မဟုတ်ဘူးလေ၅လေးဟာ lucky နံပါတ်ထိုင်မှာဆွဲကရင်၄ပါးပင့်၄ပါးမောက်ရင်၆ပါး9ပါးပင့်တမျိုး၅ပါးပင့်မတော့ဘူးတန်းတို့ယူဆနေသူအရသတာရောမဟာပြမနေပေါ့ပင့်သွားဆိုပြီးတော့ရှင်သာရိပုတ္တရှင်မောက္ကလနုကိုယ်ကပြောထားတယ်သောပါကရဲ့တန်ကိစ္စရဲ့ပန္တိတရဲ့ရေဝတ္တ၄ပါးခေါ်သွားဆိုပြလိုက်ခန္ဓာနဲ့ရွယ်ယဟန္တာကိုယ်လေး၄ပါးတပိတ်လွယ်သင်္ကန်းယုံပြီးတော့ဘုံသားကြီးနောက်ကနေပါသွားကြတယ်စိတ်ကူးတဲ့မှန်ကြည့်စားကိုယ်လေးတွေခန္ဓာနဲ့သာပါသွားကြတယ်ဒီကနေ့ခေတ်ကိုယ်လေးတွေတော့ကောင်းမှဒိတ်ချီတော့မရှိဘူးပေါ့ဗျာယန္တာကြီးဒီနေ့ခေတ်ကိုရင်တွေကတော့ကောင်းတယ်တပည့်တော်တက်ပေါက်တာပဲပဲသွားတော့အိမ်ထဲလဲဝင်လဲဝင်လဲရောပုံနာမကြီးကကိုယ်လေးလေးပါလဲတွေ့လဲတွေ့လဲရောတခါတဲ့ဗဇက်ကဖြစ်တော့ဖြစ်တော့နဲ့ကြီးတာဒဂရာကပြောထားတယ်အိုးခင်းတဲ့ကိုစားရီလျော်တယ်လို့ပဲတဲ့အိုးခင်းပူပူတဲ့စားရီထဲလျော်ရင်ဘယ်နဲ့နေလဲဖြစ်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 ဖြောင်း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 လေအဲ့ဒီမိမရဲ့ဗဇက်ကနေယောက်ျားကြီးကိုမကျေနပ်လို့တပြည့်တောက်တောက်နဲ့စူပူချိန်မောင်းနေတာကိုရင်လေးခေါင်းကောင်းပြီးတော့မျက်စိပိတ်ပြီးတော့အိမ်ပေါ်တက်သွားကြဒါမဲ့နေမထုတ်ဘူးတော်တော်သေးအဲ့တော့မှစောစောကပုံတော်ဟိုကြီးတွေလာလိမ့်မယ်ထင်တာခုနှစ်နှစ်သားကိုရင်ဘုန်းဆရာလေးတွေရောက်လေခင်းထားတယ်တကယ်အကောင်းစားပေါ်စောကြီးတွေကိုရုပ်သိမ်းလိုက်ပြီးတော့ပေါ်စောအဆုတ်တွေခင်းတယ်ကိုယ်ဒီဘာမှမပြောဘူးယန္တာကိုယ်လေးပါးနော်ခင်းပေးထားတဲ့ပေါ်စောအဆုတ်ကလေးတွေပုံမှာသပိတ်ကလေးတွေချပြီးကောင်းလေးတွေကောင်းလို့ကိုယ်လေးတွေချိုင်းနေကြယောက်ျားကြီးချိန်မောင်းမှမဲပြီးထွက်မဟာဗိမနကြီးတွေပြင်ခဲ့ပါလို့ပြောတာဘယ်နဲ့ကြောင့်ကိုမီးလောက်ကိုတော်လေးတွေခေါ်လာရသလဲအသက်80ကျော်90ပြောလိုက်အောင်ပါအပိဓိစမဟာရတ္တဂုရုကိုတော်တွေပြင်နေပေါ့ခင်ဗျားတို့လည်းဆွမ်းကပ်ရင်ဒီလိုမှကတ်ချင်တယ်မဟုတ်လားကောင်းတဲ့နဲ့ကိုရင်လေးတွေသတိမကတ်ချင်တယ်တတ်တော်80ဧကပပဏိရာပြိဓိစမဟာရတ္တဂုရုဒီပိဓိကသရတ္တမပါဏဂာရိကပါညာပွဲတွေအမီးတွေတရှိကြီးနဲ့ကိုတော်ကြီးတွေပြင်ခဲ့မိဘကစူပူချင်းမတော်ရောကြကြီးပြန်သွားဗျာရောကြကြီးပြန်သွားတော့ဘသူတွေ့လာလဲဆိုတော့ရှင်သာရိပုတ္တမထွက်သေးဘူးဒီဖြစ်ရကိုဟလာကြိုတင်သိတော်မူနေသောကြောင့်ချောင်းကနေဆောင်ရှင်သာရိပုတ္တရာလည်းတွေ့လိုက်ရမိဘကပြောတယ်ဗျာမာဗိမနကြီးလာခဲ့ပါလေအရှင်ပြကြွပါရှင်သာရိပုတ္တရာပဲပါလာရှင်သာရိပုတ္တရာကြီးပေါ်လေးတက်လာရမိဘကနေရာတွေပါလေခင်းမလို့လုပ်တယ်ရှင်သာရိပုတ္တရာကကြည့်လိုက်တော့သူ့သားလေးတွေဟိုမှာကိုရင်လေးလေးပါထိုင်းနေအဲ့ဒါပုံနာကိုရောပုံနာမကိုရောမေးတယ်အဲ့ဒီမဟာဗိမနတွေဆွန်းရပြီးပြီလားမရသေးဘူးဟာသူတို့ဆုံးမကျူးသေးပဲတဲ့ငါပဲလားငါမစားဘူးဆိုရှင်သာရိပုတ္တရာကထွက်သွားအဲ့ဒီကိုတော့မစားခြင်းနေပြီနောက်တစ်ပတ်သွားပြင်မိမနှုတ်သီးကောင်းတယ်နောက်တစ်ပတ်သွားပြင်တော့ရှင်မောက္ကလပြင်ရှင်မောက္ကလဤပေါ်လေးရောက်ရောဟာကိုယ်လေးတွေကုဒီဆုံးမကသေးဘူးကိုယ်လေးဆုံးမကရင်ဒိုးလေးမျိုးမစားဘူးဆိုရှင်မောက္ကလကလည်းဆင်းသွားပြိုတဲ့ဆွမ်းကထွက်မိမဗဇက်ကအဲ့ဒီမှာစားရီကိုကင်းမှာလွှတ်တယ်လို့ပဲဗဇက်ကတပြည့်ပြည့်တောက်တောက်နဲ့မြေတွန်းတောက်တီးပြီးတော့ယောက်ျားကြီးကိုချိန်မောင်းပြီ
သွားစေတော်ံကျောင်းကဘုန်းကြီးတွေတပတ်မှမပင်ရွာလဲကောင်းမှာဇယက်ခလေးတွေရှိဒီကလေးဘုန်းကြီးတို့မြို့တိုင်းမှာလည်းပဲရွာလဲကောင်းဆွမ်းဆောင်စေရဓမ္မယုံလေးတွေပါလေးတွေရှိတယ်မဟုတ်လားကောင်းတော်ဟိုကြီးတွေစုထိုင်ပြီးတော့ဘေးတင်မန္တမန္တရရုပ်ပေးတာရုပ်ပေးတာယရိယာခြေတာတို့ဘာတို့ထားရိုက်တာတို့ဆိုတာမျိုးတွေကိုလှုပ်ပေးတယ်ပြမနာဝါစကခေါ်လိုက်ပုံနာတွေမန်နိုင်ရွတ်သောဇယဆိုတာရွာလဲကောင်းမှာရှိတယ်အဲ့ဒီပြမနာဝါစကကိုသွားမဟာပြမနာအိုအိုကြီးပြင်လာခဲ့အဲ့ဒီအချိန်တရားမင်းရဲ့ဝေစာတာကလှုပ်ပြီဒီမိမကိုရင်လေးပါအိမ်မော်ပြင့်တင်တာတမနဲ့လုံးဆုံးမကဖဲနဲ့နှိမ့်ဆက်နေတယ်ငါဝင်ပြီးတော့ဆောင်းရှောင်းမှဖြစ်မယ်ဆိုတဲ့သံဃာမင်းကဆင်းလာပုံနာအိုကြီးတွေတန်းစီတို့ရွတ်နေတဲ့ရွာလဲကောင်းဇယက်ပုံနာအိုကြီးတွေတန်းနေတဲ့ဘေးနားကလည်းပုံနာအိုကြီးအောင်ဆောင်းပြီးတော့သံဃာမင်းကခိုင်းအိုတကအကိုဆုံးပုံအိုဆုံးပုံအိုကသံဃာအမေမကမှားတယ်အိုဆုံးပုံအိုပြင်ရမယ်တန့်ထိုင်နေတဲ့ပုံနာကြီးတွေခွက်ကလေးတွေနဲ့ဓမှုတွေပဲပေးရင်လည်းတို့ကဒါလေးနဲ့ရှင်းနေကြတာကိုမန္တန်ရုပ်ဘေးရင်ရုပ်ဘေးရင်တွဲလုံးနေကြကြည့်လိုက်တော့အိုဆုံးကတော့ကိုထိတ်ကကိုတော့ပဲပြင်ချလာတာတရားမင်းပုံအိုရောင်ဆောင်နေတဲ့တရားကိုပြင်ချအင်းနဲ့ဝင်လင်းလာရင်မိမကကြည့်ပြီးတော့အေးဒါမှတကယ်မဟာဗြဟ္မဏငါကျွေးကျင်လာတာဒီလိုကိုတော်ကျွေးကျင်ဒီနှစ်ချီတွဲလောင်းတဲ့ကိုတော်လေးတွေတော့မလွဲတာတွဲတာအိမ်ပေါ်ရောက်နေရင်တော့ကျွေးတော့ကျွေးရပါဘူးပြီးမှအကြံပေးမယ်တရားမင်းပုံတော်အိုကြီးအောင်ဆောင်တဲ့တရားမင်းကိုအိမ်ပေါ်ပြင့်တယ်အိမ်ပေါ်လည်းရောက်ရောနေရာကောင်းကောင်းခင်းပေးခံပေးတဲ့နေရာမထိုင်ပဲနဲ့ကျမ်းပြင်မှာတရားပို့ကပုံနာအိုတရားကထိုင်နေဗျာထိုင်ပြီးတော့ကိုရင်လေးသုံးပါးကိုတပါးစီတပါးစီဥသုံးချင်းချဟာဒီပုံနာအိုကြီးကလည်းအယူနဲ့တူပါတယ်ကိုမီးတော့ကိုတော်လေးတွေရှေ့ခိုးနေပြန်ပြီနေမင်းမစိတ်ကြိုက်ကိုကြီးကိုမတွေ့ဘူးပြန်ကြောက်တမ်းရင်သတိထားရဘုရားဘွယ်ကလည်းအမျိုးသမီးအတင်များဟုဆောင်ပြောနေတာတော့မဟုတ်ပါဘူးတဲ့တယ်ပဲပြောနေတာစာရှိရတဲ့တိုင်းဟာကိုမီးလောက်ရှိတဲ့ကိုတော်လေးတွေကိုရှေ့ခိုးတဲ့ဒီပုံတော့ဘာအင်းနဲ့ကနင်းထုတ်တရားမင်းကအောက်ဆင်းပြီးတော့ကိုရင်နေနဲ့အတူတူမထိုင်ဘူးလေငတဲ့ကချမ်းပြေကလေးမှာတရားမင်းကသပိတ်ကလေးပိုက်ပြီးတမလင်ကိုယ်လေးထိုင်ပုံအိုကြီးပေါ်နေထောင်ဒီပုံနာလေကိုရင်နေဟလာဖြစ်တယ်လို့ကြွေးပြီးတော့ဒီကနေ့ဆွမ်းကျွေးပွဲပြီးသတ်မယ်ဆိုပြီးတော့ပုံအိုကိုနှင်ထုတ်တရားမသွားမသားတော့လင်မယားတယောက်နောက်ကနေတရားကြောကိုဖနှောက်တဲ့ပေါက်ကြဆိုတရားဖနှောက်ပေါက်ခံရတာအဲ့ဒီအဲ့နောက်တန်လျင်ကအိမ်တော့မဟုတ်သေးဘူးတရားကြောကိုဖနှောက်တဲ့တရားလည်းဘာပြောဘူးပုတ်ခံတယ်ထွက်အိမ်မောဆင်းနဲ့မကြွေးဘူးကိုမီးလောက်ကိုတော်လေးတွေရှေ့ကိုတဲ့ကိုတော်သွားစလို့မတော်မသားတော့လင်မယားနေရောက်လာဟိဒီပုံအိုဆွဲထုတ်ယောက်ျားတစ်ဖက်မိန်းမတစ်ဖက်ပုံအိုတရားရဲ့လက်ကိုဆွဲပြီးအိမ်ပြင်ကိုထုတ်တရားမင်းကကျမ်းပြင်နဲ့ဖင်နဲ့ကတ်ထားတယ်မလိုက်ဘူးကျမ်းပြင်းနဲ့ဖိနှိပ်ကကြတယ်မလိုက်ဘူးလိုက်လာပြီးထင်ပြီးတော့ဆွဲသွားကြလက်ကြီးကရှီးပြီးတော့ထွက်သွားတယ်ကျမ်းပြင်းကထင်ရတာအိမ်ပြင်ရောက်ပြီးဆိုပြီးတော့စိတ်ချလိုက်ကြလွတ်လိုက်တော့ဖြုတ်ဆိုလက်ကနောက်ပြန်ကပ်ပြကြီးတော့ဟိုကထိုင်ပြတဲ့ထိုင်ဘုဒ္ဓဘာစိတ်ပြဲတာလေအဲ့ဒီတော့ဗခိုင်းတရားကငါတော့ပြမှာဖြစ်တော့ပဲဆိုပြီးတော့တရားအသွင်ပြောင်းပြီးတော့ကောင်းရင်ပြန်တွေ့ပြန်တက်ပြီးတော့မှာ
ဆန်းကျင်ပဲလုံနေတဲ့ဒီကဘာမှာဆန်းကျင်ပဲဒီများတဲ့ဒီကဘာမှာဘသူကိုမှဆန်းကျင်ပဲမလုပ်ပဲနဲ့လိုင်လျောညီထွေးနေတတ်တဲ့ပုဂ္ဂိုလ်မျိုးကိုဘာလို့ခေါ်မလဲမြတ်မနာခေါ်မယ်သူရသူမြတ်လို့အဓိပ္ပာယ်ရပါတယ်လောကကြီးကိုဆန်းကျင်ပဲမလုပ်ကြနဲ့နာလကအတ္တဒါနေသူနိဗ္ဗာန်အာဒာဒနေသူမိမိကိုယ်တော့ဒုက္ခလန်ကန်တာလန်လေးများနဲ့နှိမ့်ဆက်လာတဲ့ပုဂ္ဂိုလ်ကိုနိဗ္ဗာန်တုတ်ပြန်ခြင်းမရှိပဲနဲ့ငြိမ်းချမ်းစွာနေတတ်တဲ့ပုဂ္ဂိုလ်မျိုးကိုကိုယ်ကိုရိုက်နဲ့နှိမ့်ဆက်လာတဲ့ဆေးရည်လာတဲ့ပုဂ္ဂိုလ်ကိုမတုတ်ပြန်ပဲနဲ့ဘယ်လိုနေလဲငြိမ်းချမ်းစွာနေတဲ့ပုဂ္ဂိုလ်ကိုဗျာမဏမြေမဏခေါ်ဆိုပုဂ္ဂိုလ်သူများဟူ၍အင်္ဂါပ
ဓမ္မဒါနဓမ္မပူဇာဓမ္မသဝနာဓမ္မဒေသနာဤကောင်းမှုသည်ဘောဓိညာဤအထောက်အပံ့ဖြစ်ပါစေတည်းဤကောင်းမှုကုသိုလ်ဖို့ကိုဘဝများစွာသန္တရာမယနေ့ကြအောင်ဆွေမျိုးမိဘတော်ဆက်ကြကုန်သောဆွေဟောင်းမျိုးဟောင်းမိဟောင်းဖဟောင်းဘိုးဟောင်းဘွားဟောင်းဆရာသမားပေါင်းတို့အားကြားသိပါစေအမြဝေကြာကြာသမျှကုသဝေစုအယယူ၍အမြယူ၍ဝမ်းသာကြသည်ချမ်းသာကြသည်ဖြစ်ပါစေသောကုသအမြယူရမူကြပါကုန်သောမပူဇာလူတော်ပြများကိုဆက်ကလူလမ်းမဲ့တည်တော်မူပါယံခရုကာရဝတရားဖြင့်ယုတိလေးမြတ်စွာဆောက်ထားဝမှသည်ကျေးဇူးတော်ရှင်ဆရာတော်ပြမြဖရာမပူဇာလူတော်ပြများကိုကပ္ပယကာရကအဖြစ်လက်ခံ